လာပါရှင်ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။တိုင်းရင်းသားလက်နက်ကိုင်တွေတိုက်ပွဲဖော်ဆောင်ပြီးမူရစ်စေဝါထုတ်လုပ်တာနဲ့အွန်လိုင်းလိမ်လည်လောင်းကစားမှုတွေလှုပ်ဆောင်လာတာကြောင့်တိုက်ဖြတ်ရမယ်လို့မင်းအောင်လှိုင်ကကြွေးကြော်နေပါတယ်။တင်စာဝင်းကျော်ကိုထောင်ဒဏ်3လဒါမှမဟုတ်ငွေဒဏ်ချမှတ်နိုင်တယ်။ပုံမှန်294ကကြီးနဲ့ဖမ်းဆီးဖို့ရှိနေမှုကိုရုပ်ရှင်စီးရုံးကိုအကြောင်းကြားတာမျိုးမရှိသေးဘူးလို့ရုပ်ရှင်စီးရုံးစီကနေသိရပါတယ်။ဒိမတ်ပါဂရင်းလန်းကျွန်းကိုရအောင်ယူမယ်လို့အမေရိကန်သမ္မတထရန့်ကထပ်မံချိန်ချောက်လိုက်တဲ့သတင်းပါဝင်ရန်ကုန်ခေတ်သစ်ရဲ့ဒီနေ့နေ့လည်ခင်းရရှိထားတဲ့ပြည်တွင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ကတိုင်းရင်းသားလက်နက်ကိုင်တွေအနေနဲ့တိုက်ပွဲတွေဖော်ဆောင်ပြီးမူရစ်ဆေးဝါးထုတ်လုပ်တာနဲ့ကြားဖြန့်အွန်လိုင်းလိမ်လည်လောင်းကစားမှုတွေလုပ်ကိုင်လာတာကြောင့်တိုက်ဖြတ်ရမယ်လို့ထုတ်ဖော်ပြောဆိုပြန်ပါတယ်။မနေ့ကအရှေ့အလယ်ပိုင်းတိုင်းစစ်ဌာနချုပ်ခိုလံမှာပြုလုပ်တဲ့တပ်နယ်တွဲဆောင်ပွဲမှာအကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ကအဲ့လိုထုတ်ဖော်ပြောဆိုလာတာပါ။ EAO အဖွဲ့တချို့နယ်မြေကျော်လွန်ဝင်ရောက်လာတာနဲ့တိုက်ပွဲဖော်ဆောင်တာတွေလှုပ်ဆောင်တတ်တဲ့အလေးထားရှိတဲ့အပြင်လက်ရှိချိန်အွန်လိုင်းလိမ်လည်လောင်းကစားမှုတွေနဲ့မူရစ်စေဝါထုတ်လုပ်တဲ့လုပ်ငန်းတွေကိုပါလှုပ်ဆောင်လာကြတာကိုတွေ့ရှိရတယ်လို့အကြမ်းဖက်မင်းအောင်လှိုင်ကပြောပါတယ်။ဒါအပြင်အဲ့ဒါကြောင့်တိုင်းစစ်ဌာနချုပ်နယ်မြေအတွင်းအွန်လိုင်းလိမ်လည်လောင်းကစားမှုတွေနဲ့မူရစ်စေဝါထုတ်လုပ်တဲ့လုပ်ငန်းတွေမလှုပ်ဆောင်အမျိုးသားရေးတာဝန်တရက်အဖြစ်တိုက်ဖြတ်ဆောင်ရွက်သွားဖို့ကိုအလေးထားမှကြားလိုတယ်လို့မင်းအောင်လှိုင်ကဆက်ပြောပါတယ်။ဘိန်းစိုက်ပျိုးမှုပပျောက်ရေးလုပ်ငန်းတွေကိုလည်းစနစ်တကျဆက်လက်ဆောင်ရွက်သွားဖို့လိုပြီးဘိန်းကင်းစိုက်ပျိုးမှုဖျက်ဆီးမှုတွေကိုနှစ်ရက်လိုက်မှတ်တမ်းတင်ပြုစုပြီးစနစ်တကျတိုက်ဖြတ်ဆောင်ရွက်သွားဖို့လိုတယ်လို့မင်းအောင်လှိုင်ကထုတ်ဖော်ပြောဆိုပါတယ်။အကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်အနေနဲ့တိုင်းရင်းသားတော်လှန်ရေးတပ်တွေကိုမူရစ်စေဝါကြားဖြန့်နဲ့အွန်လိုင်းလောင်းကစားလုပ်ကိုင်နေလို့အမိတက်ပြီးတိုက်ဖြတ်ရမယ်လို့ပြောဆိုလာတာမှာတရုတ်နိုင်ငံနဲ့နိုင်ငံတကာရဲ့ထောက်ခံမှုကိုရယူပြီးအပိပြတ်နှိမ်နင်းဖို့ခေါင်းစဉ်တက်လာတာလို့တော်လှန်အင်အားစုတွေကထုတ်ဖော်ပြောဆိုလိုက်ပါတယ်။ကရင်မျိုးသားစီယုံ KNU ဘို့လုံးမှုဆောင်ဘဒိုစောတော်နီကမြန်မာနိုင်ငံမှာဆီယနာသိမ်းပြီးတဲ့နောက်မူရစ်စေဝါထုတ်လုပ်မှုတွေများပြားလာပြီးကြားဖြန့်လုပ်ငန်းတွေလည်းအကြီးအကျယ်ကြီးထွားလာနေတယ်လို့ထုတ်ဖော်ပြောပါတယ်။အဓိကအနေနဲ့စစ်တပ်နဲ့ထိပ်တန်းခေါင်းဆောင်တွေမင်းအောင်လှိုင်ကိုယ်တိုင်ကဘွဲတွေစုတက်စိတ်တွေပေးတဲ့လူတွေကမူရစ်စေဝါနဲ့ကြားဖြန့်လုပ်ငန်းတွေထဲမှာထက်ထဲဝင်ပါဝင်ပတ်သက်နေတယ်လို့ဆက်လက်ထုတ်ဖော်ပြောပါတယ်။အကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ကတပ်နယ်တွဲဆုံပွဲတွေနဲ့ဌာနဆိုင်ရာတွဲဆုံပွဲတွေအစည်းအဝေးတွေမှာNUG, CRPH နဲ့တိုင်းရင်းသားလက်နက်ကိုင်တွေကြောင့်တိုင်းပြည်မငြိမ်မချမ်းဖြစ်ကဖွံ့ဖြိုးတိုးတက်မှုနောက်ကျတယ်လို့အမြဲလိုအပြစ်တင်ဝေဖန်နေရပါရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မော်ဒယ်တင်စာဝင်းကျော်ကိုထောင်ဒဏ်3လဒါမှမဟုတ်ငွေဒဏ်ချမှတ်နိုင်တဲ့ပုံမှန်294ကကြီးနဲ့ဖမ်းဆီးဖို့ရှိနေမှုကိုရုပ်ရှင်စီးရုံးကိုအကြောင်းကြားမှုမရှိသေးဘူးလို့မြန်မာနိုင်ငံရုပ်ရှင်စီးရုံးစီကနေသိရပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ15ရက်နေ့ကမာရွတ်မြို့နယ် Novotel Hotel မှာညနေ9:00နာရီကနေည6:00နာရီခွဲအထိပွဲလန်းသဘင်ခွင့်ပြုမိတ်တောင်းခံတာမရှိဘဲ Cloud 7 Production Entertainment ရဲ့ထူထောင်သူဇွဲခန့်အောင်မွေးနေ့ပွဲနဲ့ရုပ်ရှင်စကားမိတ်ဆက်ခေတဲ့ပွဲမှာတင်စာဝင့်ကျော်ကဦးစီးပြီးမြမရိုးရာနဲ့စန့်ကျင်တဲ့အများပြည်သူမတင်တဲ့ဖွဲရအဝတ်စားတွေနဲ့လိမ်ပိုင်းဆိုင်ရာညဉ့်ညမ်းတဲ့ sexy dance အကကိုကပြဖျော်ဖြေသရုပ်ဆောင်ခဲ့ပါတယ်။အဲဒါကြောင့်မော်ဒယ်တင်စာဝင်းကျော်ကိုဇန်နဝါရီလ18ရက်နေ့ကရာဇသက်ကြီးပုံမှာ294ကကြီးနဲ့ကမာရွတ်မြို့နယ်ရဲစခန်းမှာရဲစခန်းမှုဒူရဲမှုဘာတိုးကအမှုဖွင့်ထားပါတယ်။ဒါအပြင်အမှုဖွင့်ထားတာကိုလည်းရုပ်ရှင်စီးရုံးကိုတော့ဘာမှအကြောင်းမကြားသလိုတကယ်ဆိုရင်ရုပ်ရှင်စီးရုံးကိုအကြောင်းကြားရင်ညှိနှိုင်းဖြေရှင်းသင့်တယ်ဆိုတာကိုမြင်ပါတယ်လို့ရုပ်ရှင်စီးရုံးရဲ့အရေးပါတဲ့ဖွဲ့ဝင်တို့ကပြောပါတယ်။တရုတ်ဆောင်တင်ဆောင်ဝဲကျော်မှာ2022ခုနှစ်ဩဂတ်လ5ရက်နေ့မှာဖမ်းခံခဲ့ရပြီးElectronic ဆက်သွယ်ဆောင်ရွက်ရေးဥပဒေပုံမှာ33ကကြီးနဲ့အင်းစိန်အကျဉ်းထောင်မှာတရားရုံးက2022ခုနှစ်ဒီဇင်ဘာလ23ရက်နေ့မှာထောင်ဒဏ်9နှစ်ချမှတ်ခဲ့ပြီးတဲ့နောက်2025ခုနှစ်ဇန်နဝါရီလ4ရက်နေ့မှာလွတ်ငြိမ်းသက်သာခွင့်နဲ့ပြန်လည်လွတ်မြောက်ခဲ့တာပါလက်ရှိတင်စာဝင်းကျော်ကိုကမာရွတ်ရဲစခန်းကအမှုဖွင့်ထားတယ်ရာဇသက်ကြီးပုံမှာ294ကကြီးမှာဘသူမဆိုတခြားသူတွေကိုစိတ်ညှို့ညင်အောင်အများပြည်သူဆိုင်ရာနေရာတစ်ခုခုမှာညဉ့်ညမ်းသောပြုလုပ်မှုတစ်ခုခုကိုပြုလုပ်မှုဖြစ်ပြီးအဲ့ဒီပုံမှာအရာပြစ်မှုထင်ရှားပါကထောင်ဒဏ်3လဒါမှမဟုတ်ငွေဒဏ်ဒါမှမဟုတ်ရင်ဒဏ်2ရက်လုံးဖြစ်စေချမှတ်နိုင်တဲ့ပုံမှာဖြစ်ပါတယ်။အဲ့ဒီပုံမှာရေးပိုင်တဲ့ပုံမှာဖြစ်ပြီးအာမခံပေးနိုင်တဲ့ပုံမှာဖြစ်တယ်လို့သိရပါတယ်။
တကယ်လို့တင်စာဝင်းကျော်အနေနဲ့နောက်တစ်ချိန်ပြန်လည်အဖမ်းခံရပြီးပြည်ထန်ကြခံရရင်အရှိမကျွင်းကြံရင်းနေတဲ့ထောင်နှံတွေကိုပါတပေါင်းနဲ့ပြန်လည်ကြနိုင်တယ်လို့ရုပ်ရှင်တိုင်ဝမ်ကသုံးသပ်ပြောဆိုပါရရှင်ဆက်လက်ပြပြပေးမယ့်သတင်းကတော့အကြမ်းဖက်စစ်တပ်ရဲ့အတူရောင်ရွေးကောက်ပွဲကာလအတွင်းနဲ့နောက်ပိုင်းဒေသတချို့မှာတိုက်ပွဲတွေပုံမပြင်းထန်လာခဲ့ပြီး drone နဲ့လေကြောင်းတိုက်ခိုက်မှုတွေတိုးလာသလိုပြည်သူတွေကိုပြစ်မှတ်ထားဖမ်းဆီးမှုတွေလည်းဇက်တိုက်ဖြစ်ပွားခဲ့တယ်လို့Monography ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့မှာအကြမ်းဖက်စစ်တပ်ကအတူရောင်ရွေးကောက်ပွဲဒုတိယအဆင့်ကိုပြည်내နဲ့တိုင်းဒေသကြီး22ခုမှာရှိတဲ့မြို့နယ်ပေါင်း100မှာကျင်းပခဲ့ပေမဲ့လည်းရွေးကောက်ပွဲကာလတစ်လျှောက်စစ်ရေးခြေအနေတွေပုံမတင်းမာလာခဲ့တယ်လို့အစီရင်ခံစာရသိရပါတယ်။မူပြည်နယ်အတွင်းရွေးကောက်ပွဲမတိုင်ခင်နဲ့ရွေးကောက်ပွဲနေ့မှာပြစ်ခတ်တံတွေပောက်ကွဲတံတွေကြားရသလိုတချို့ဒေသတွေမှာ drone နဲ့ပြစ်ခတ်မှုတွေဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်တပ်ဘက်ကပြန်လည်ပစ်ခတ်မှုတွေလှုပ်ဆောင်ခဲ့ပါတယ်။တနင်္သာရီတိုင်းမှာလည်းရွေးကောက်ပွဲပြီးတဲ့နောက်ပိုင်းတိုက်ပွဲတွေပုံမပြင်းထန်လာခဲ့ပြီးလက်နက်ကိုင်တော်လှန်ရေးအဖွဲ့တွေနဲ့စစ်ကောင်စီတပ်တွေကြားတိုက်ခိုက်မှုတွေဖြစ်ပွားခဲ့တယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်။စကိုင်းတိုင်းပဲခူးတိုင်းအရှေ့ပိုင်းအထူးသဖြင့်တောင်ငူအနီးဒေသတွေမှာလည်းရွေးကောက်ပွဲကာလနဲ့နောက်ပိုင်းမှာစစ်ရေးတင်းမာမှုတွေဆက်လက်မြင့်တက်ခဲ့ပြီးအကြမ်းဖက်စစ်တပ်ဘက်ကလေကြောင်းတိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့တယ်လို့အစီရင်ခံစာမှာပါရှိပါတယ်။အတူရောင်ရွေးကောက်ပွဲပြီးတဲ့နောက်ဒေသအနှံ့မှာလူငယ်တွေကိုအဓိကပြစ်မှတ်ထားဖမ်းဆီးမှုတွေကပုံမများပြားလာခဲ့ကစစ်မှုထမ်းဥပဒေအကြောင်းပြပြီးဖမ်းဆီးမှုတွေလည်းဇက်တိုက်ဖြစ်ပွားနေပါတယ်။အဲ့ဒီအပြင်အကြမ်းဖက်စစ်တပ်ပြုလုပ်တဲ့အတူရောင်ရွေးကောက်ပွဲမှာဒုတိယအဆင့်ကိုကချင်၊ကယား၊မွန်၊ကရင်၊စကိုင်း၊တနင်္သာရီ၊ပဲခူး၊မကွေး၊မန္တလေး၊ရန်ကုန်နဲ့အေရဝတီတိုင်းတွေပါဝင်ပြည်내နဲ့တိုင်း12ခုမှာရှိတဲ့မြို့နယ်ပေါင်း100မှာကျင်းပခဲ့ပေမဲ့လည်းဘယ်မျိုးနယ်တွေမှာဘယ်ရက်ကိုမဲပေးရမယ်ဆိုတဲ့အချက်လက်တွေကိုရွေးကောက်ပွဲမတိုင်ခင်ပြည်သူအများစုကမသိခဲ့ကြပါဘူး။စစ်တပ်ကျင်းပတဲ့ရွေးကောက်ပွဲဟာပြည်သူမဲပေးခွင့်ကိုအပြည့်အဝအာမခံနိုင်တာမရှိတဲ့ပြင်အကြမ်းဖက်စစ်တပ်ရဲ့အာဏာထိန်းချုပ်မှုအားနည်းနေမှုကိုဖုံးကွယ်ဖို့ဟန်ပြသက်သက်ပြုလုပ်တဲ့ရွေးကောက်ပွဲတစ်ရက်သာဖြစ်တယ်လို့ Monography ကသုံးသပ်ထားပါတယ်ရှင်။တနင်္သာရီတိုင်းဘက်ကသတင်းကိုတင်ဆက်ပေးပါမယ်။တနင်္သာရီတိုင်းလောင်းလုံးမြို့ရဲစခန်းလဝကရုံးနဲ့ခလာရ134တရင်တို့ကို drone နဲ့တိုက်ခိုက်ခဲ့တာကြောင့်စစ်သားတွေထိခိုက်သိမ်းဆုံးမှုရှိပြီးစစ်တပ်ကလက်နက်ကြီးတွေနဲ့ပြန်လည်ပစ်ခတ်တာကြောင့်စခန်းကြီးရွာကိုကြားရောက်ပေါက်ကွဲကပြည်သူတို့ထိမှန်သိမ်းဆုံးခဲ့တယ်လို့ဒေသတွင်းစီရေးသတင်းရင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောပါရယ်။မနေ့ကဇန်နဝါရီလ20ရက်နေ့နေ့လယ်ပိုင်းကလောင်းလုံးမြို့နယ်တဝဲမောင်းမကန်လမ်းပိုင်းမှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့ခလာရ134တရင်ကိုတော်လိုင်းတပ်ဖွဲ့တွေက drone နဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်အကြမ်းဖက်စစ်တပ်ဘက်ကထိခိုက်သိမ်းဆုံးမှုရှိတဲ့အတွက်လက်နက်ကြီးတွေနဲ့ပြန်လည်ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီလိုအကြမ်းဖက်စစ်တပ်ကပစ်ခတ်တဲ့လက်နက်ကြီးတွေဟာစခန်းကြီးကျေးရွာတွေကိုကြားရောက်ပေါက်ကွဲခဲ့ပြီးပြည်သူ9ဦးဘုံစားထိမှန်ကတအုပ်ပွဲချင်းပြီးသေဆုံးခဲ့တယ်လို့ဒေသရင်းစီရေးသတင်းရင်းမြစ်ကပြောပါတယ်။အဲ့လိုမျိုးပဲမနေ့ကညနေပိုင်းမှာလဲလောင်းလုံးမြို့ပေါ်ကအကြမ်းဖက်စစ်တပ်တပ်ဆွဲထားတဲ့မြို့မရဲစခန်းနဲ့လာဝကရုံးရှိမှာတန်ရှင်းလှုပ်ဆောင်နေတဲ့စစ်သားတွေကိုတော်လိုင်းတပ်ဖွဲ့တွေက drone နဲ့ထပ်မံပုံကျဲတိုက်ခိုက်ခဲ့တာကြောင့်အကြမ်းဖက်စစ်တပ်ဘက်ကထိခိုက်သိမ်းဆုံးမှုရှိပေမဲ့လည်းအရေးအတွက်ကိုတည်ပြုနိုင်တာတော့မရှိသေးပါဘူး။ဒါအပြင်လောင်းလုံးမြို့အနီးကညင်းမောရွာကိုတပ်ဆွဲထားတဲ့အကြမ်းဖက်စစ်သားတွေဟာတဝဲနဲ့လောင်းလုံးမြို့ဆက်ကိုမနေ့ကမနက်အစောပိုင်း12နာရီခန့်မှာချင်းလင်းစစ်ကြောင်းထိုးကရောက်ရှိလာပြီးတဝဲလောင်းလုံးလမ်းပိုင်းမှာတပ်ဆွဲထားတယ်လို့ဒေသတွင်းစီရေးသတင်းရင်းမြစ်ကပြောပါရယ်။အဲဒီလိုစစ်ကြောင်းထိုးလာတာဟာတဝဲမြို့ဘက်ကရွေးကောက်ပွဲလုံခြုံရေးအတွက်အင်အားဖြည့်ဖို့လာရောက်မဲ့စစ်သားတွေကိုတွားရောက်ကြိုဆိုတာဖြစ်နိုင်တယ်လို့ဒေသတွင်းစီရေးသတင်းရင်းမြစ်ကသုံးသပ်ပြောဆိုပါရယ်။အဲ့ဒီအပြင်ကျန်းဖက်စစ်တပ်ကတဝဲမြို့နယ်နဲ့လောင်းလုံးမြို့နယ်ကိုဆက်သွယ်ထားတဲ့ကမျောကင်းတရားစစ်ဆေးရေးဂိတ်မှာစစ်အင်အားအများအပြားဖြည့်တင်းထားကပြည်သူတွေတည်ဆောင်လာတဲ့ပစ္စည်းအလုံးကိုဖွင့်ဖောက်စစ်ဆေးမှုတွေပါလှုပ်ဆောင်နေပါတယ်ရှင်။မကွေးတိုင်းဘက်ကိုကြည့်အောင်ပါ။မကွေးတိုင်းစောမြို့နယ်ကြောက်ထူးတိုက်နယ်ထဲမှာရှိတဲ့စစ်ပေးရှောင်စခန်းတစ်ခုကိုအကြမ်းဖက်စစ်တပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြည်သူလေးဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ရောလင်းတိုင်းတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်ကိုပြောပါရယ်။မနေ့ကဇန်နဝါရီလ20ရက်နေ့ညနေ4နာရီခန့်မှာမကွေးလေတပ်ကနေတက်လာတဲ့အကြမ်းဖက်စစ်တပ်ရဲ့ Jet Fighter တစ်စီးကကြောက်ထူးတိုက်နယ်တွေကစစ်ပေးရှောင်စခန်းတစ်ခုကို3ကြိမ်ပုံကျဲတိုက်ခိုက်ခဲ့တာကြောင့်စစ်ပေးရှောင်ပြည်သူတပ်ကြီးပိုင်း4ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးတဦးမှာဒဏ်ရာချင်းနေစိုးရင်ရတယ်လို့ရောလင်းတိုင်းတာဝန်ရှိသူတို့ကပြောပါရယ်
အဲ့လိုမျိုးပဲဇန်နဝါရီလ20ရက်နေ့နေ့လယ်17:25မိနစ်ခန့်မှာစကိုင်းတိုင်းကနီမြို့နယ်ရှမ်းမြောင်းကျေးရွာကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားတာမရှိဘဲမုံရမြို့အခြေဆိုင်အနောက်မြောက်ပိုင်းတိုင်းစစ်ဌာနချုပ်ကနေတက်လာတဲ့ဂျယ်ကော်ပတာနှစ်စီးနဲ့လေကြောင်းတိုက်ခိုက်ခဲ့တာကြောင့်နေတလုံးပျက်စီးပြီးပြည်သူတွေကတော့ဘေးလွတ်ရာထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံပြည်သူတွေကပြောပါတယ်ရှင်။စကိုင်းတိုင်းဘက်မှာတော့စကိုင်းတိုင်းဝက်လက်မြို့နယ်မှာရှိတဲ့ကျေးရွာတွေကိုအကြမ်းဖက်စစ်တပ်ကဒရုန်းလက်နက်ကြီးတွေနဲ့တိုက်ခိုက်တာကြောင့်ပြည်သူ3ဦးသေဆုံးပြီးမြေပြင်စစ်ကြောင်းကရွာသိမ်းရွာကိုဇက်တိုက်မီးရှို့ဖျက်ဆီးခဲ့တယ်လို့ဝက်လက် Informational Network တာဝန်ခံကိုမုံတိုင်းကရန်ကုန်ခေတ်သစ်ကိုပြောပါရယ်။မနေ့ကဇန်နဝါရီလ20ရက်နေ့နေ့လယ်ပိုင်းမှာဝက်လက်မြို့နယ်အရှိချမ်းမြောက်ချမ်းမှာရှိတဲ့ထုံးပိုရွာနဲ့ရှားကွဲရွာတို့ကိုရောက်ရှိနေတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းဟာရွာသိမ်းရွာကိုဝင်ရောက်စီးနင်းပြီးပြည်သူပိုင်းနေအိမ်တွေကို2ကြိမ်မီးရှို့ဖျက်ဆီးခဲ့ပါရယ်။အဲ့ဒီအကြမ်းဖက်စစ်တပ်ကမီးရှို့ဖျက်ဆီးတာကြောင့်မီးလောင်ပြာကျသွားတဲ့နေအရေးအတွက်ကိုအတည်ပြုနိုင်တာမရှိသေးပဲပြည်သူတွေလည်းဘေးလွတ်ရာထွက်ပြေးတိမ်းရှောင်နေရပါတယ်။လက်ရှိချိန်မှာအကြမ်းဖက်စစ်တပ်စစ်ကြောင်းကြောင့်ငရဲရှိမကရွာသစ်အပါအဝင်ကျေးရွာ18ရွာကထောင်ထဲချီတဲ့ပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်။ဒါအပြင်ဇန်နဝါရီလ15ရက်နေ့ကလည်းစင်ကူးမြို့နယ်နဲ့မတရားမြို့နယ်အတွင်းရောက်ရှိနေတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကဝက်လက်မြို့နယ်ရေလဲမော်ရွာကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်ပြည်သူ3ဦးသေဆုံးခဲ့ရပါသေးရဲ့။အကြမ်းဖက်စစ်တပ်ဟာဝက်လက်မြို့နယ်အတွင်းလက်နက်ကြီးတွေအပြင်အသေးခံဒရုန်းတွေနဲ့လည်းကျေးရွာတွေကိုနေတိုင်းတိုက်ခိုက်နေတာကြောင့်ထွက်ပြေးတိမ်းရှောင်နေရသူတွေလည်းရှိနေပါတယ်။အကြမ်းဖက်စစ်တပ်ရဲ့မြေပြင်စစ်ကြောင်းကလည်းအရှိချမ်းမြောက်ချမ်းကိုစစ်ကြောင်းထိုးလာပြီးရွာတစ်ရွာကို2ကြိမ်မီးရှို့ဖျက်ဆီးခဲ့တယ်လို့ဝက်လက် Informational Network တာဝန်ခံကိုမုံတိုင်းကပြောပါရယ်။အဲ့ဒီအကြမ်းဖက်စစ်တပ်စစ်ကြောင်းဟာဒီဇင်ဘာလပိုင်းကနေစတင်ပြီးဝက်လက်မြို့နယ်တွေကိုရောက်ရှိလာကကျေးရွာတွေကိုဇက်တိုက်စစ်ကြောင်းထိုးနေတာဖြစ်ပြီးပြည်သူတွေမှလည်းထွက်ပြေးတိမ်းရှောင်နေရတာကတလခန့်ကြာမြင့်နေပါပြီရှင်။ရခိုင်ပြည်ဘက်ကသတင်းကိုကြည့်အောင်ပါ။ရခိုင်ပြည်ကြောက်တော်မြို့နယ်နဲ့ပုံနာကျွန်းမြို့နယ်ဆက်မှာရှိတဲ့ချောင်းတုခေါ်စောင်းတုံကျေးရွာအနီးတစ်ဝိုက်ကိုအာနာသိန်းစစ်အုပ်စုကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တယ်လို့အာရခတပ်တော်ကသတင်းထုတ်ပြန်ထားပါတယ်။ဇန်နဝါရီလ20ရက်နေ့ည9:00နာရီခွဲအချိန်တို့မှာအာနာသိန်းစစ်အုပ်စုကလေကြောင်းကနေဂျက်ဖိုက်တာ2စီးနဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်စစ်တုံးပန်းမိသားစုဝင်တွေနဲ့စစ်တုံးပန်းတချို့သေဆုံးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။စစ်ကောင်စီကလေကြောင်းကနေဂျက်တိုက်လေယာဉ်2စီးနဲ့ရှေ့စင်နောက်စီတနေရာတဲကိုပဲဘုံလေးလုံးနဲ့ကျဲချတိုက်ခိုက်ခဲ့တာဖြစ်တာကြောင့်သေဆုံးမှုများပြားခဲ့တာဖြစ်တယ်လို့အာရခတပ်တော်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲ့ဒီစစ်တုံးပန်းတွေနဲ့စစ်တုံးပန်းမိသားစုတွေဟာမကြာခင်မှာပြန်လည်လွတ်ပေးဖို့အဲ့ဒီနေရာမှာထားရှိထားတဲ့သူတွေဖြစ်တယ်လို့သိရပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ဒိမတ်ပိုင်ဂရင်းလန်းကျွန်းကိုရအောင်ယူမယ်လို့အမေရိကန်သမ္မတထရန့်ကထပ်ပြီးတော့ချိန်ချောက်လိုက်ပြန်ပါတယ်။ဒီနေ့ပြုလုပ်တဲ့သမ္မတထရန့်ရဲ့တနေ့တာတာဝန်ယူခြင်းသတင်းစာရှင်းလင်းပွဲမှာအဲ့ဒီအတိုင်းပြောဆိုတာဖြစ်ပါတယ်။သမ္မတထရန့်ကဂရင်းလန်းကျွန်းကိုရအောင်ယူမယ်လို့ချိန်ချောက်တဲ့အပြင်လူမှုကွန်ရက်ပေါ်မှာ AI ကိုသုံးပြီးအမေရိကန်လန်ကိုဂရင်းလန်းမြေပေါ်မှာစိုက်ထူထားတဲ့ပုံတွေကိုတင်ခဲ့ပါသေးတယ်။သမ္မတထရန့်ကသတင်းစာရှင်းလင်းပွဲမှာလည်းဂရင်းလန်းကလူတွေနဲ့စကားပြောရင်သူတို့ပျော်သွားကြမှာပါလို့ဆိုပါတယ်။ဂရင်းလန်းကျွန်းကိုသိမ်းဖို့ဘယ်စစ်ထိသွားမလဲလို့မေးမြန်းရမှာလဲခင်ဗျားတို့သိလာရမယ်ဆိုပြီးချင်းချောက်တဲ့လေသံနဲ့ထရန့်ကပြောဆိုခဲ့ပါတယ်။ဒါအပြင်သမ္မတထရန့်ကနိုင်ငံတကာအဖွဲ့အစည်းတွေပေါ်သူ့ရဲ့တန်တရားကိုအခုလိုထုတ်ဖော်ခဲ့ပါတယ်။နေတိုးအဖွဲ့ဝင်နိုင်ငံတွေဒုက္ခရောက်ရင်အမေရိကန်ကကူညီမှာဖြစ်ပေမဲ့အမေရိကန်ဒုက္ခရောက်ရင်သူတို့ကပြန်ကူညီပါမလားဆိုတာကိုသူကမေးခွန်းထုတ်ခဲ့ပါတယ်။အမေရိကန်သမ္မတကကုလသမဂ္ဂဟာအသုံးမကျဘူးလို့ဝေဖန်ခဲ့ပြီးသူဖွဲ့စည်းထားတဲ့ Board of Peace ငြိမ်းချမ်းရေးကောင်စီက UN ကိုအစားထိုးနိုင်တယ်လို့အရေးအမွဲပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ3ရက်နေ့ကဗင်နီဇွဲလားသမ္မတမာဒူရိုကိုအမေရိကန်စစ်တပ်ကဖမ်းဆီးခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးဗင်နီဇွဲလားကနေ4ရက်အတွင်းရေနံစီပေါင်း50ထုတ်ယူခဲ့ပြီးဖြစ်တယ်ဆိုတာနဲ့အမေရိကန်ရေနံကုမ္ပဏီတွေကဗင်နီဇွဲလားမှာယင်းနှိမ့်မြုပ်နှံမှုတွေအကြီးကျယ်လုပ်လာမယ်လို့ဆိုပါတယ်။အတိုက်ခံကောင်းဆောင်မာချာဒိုကိုလည်းဆိုရသစ်မှာတနည်းနည်းနဲ့ပါဝင်ခိုင်းဖို့စဉ်းစားနေရလို့ပြောပါတယ်။အမေရိကန်ပြည်ထောင်စုအတွင်းမင်နီဆိုးတာပြည်နယ်လူဝင်မှုကြီးကြပ်ရေးပြဿနာနဲ့ပတ်သက်လို့ကတော့မင်နီဆိုးတာကဆိုမာလီလူမျိုးတွေပေါ်လူမျိုးရေးခွဲခြားတဲ့စကားလုံးတွေသုံးပြီးပြင်းပြင်းထန်ထန်ဝေဖန်ခဲ့ပါတယ်။ဆိုမာလီဆိုတာနိုင်ငံတော်မဟုတ်ဘူးလို့ပြောဆိုခဲ့တယ်လို့
အဲ့ဒီဒေသကဆိုမာလီနွယ်ဝင်တွေဟာအိုင်ဂျူအလွန်နဲသူတွေဖြစ်လို့လဲသမရကစော်ကားပြောဆိုခဲ့ပါတယ်။ ICE agent ရဲ့ပြစ်ခတ်မှုကြောင့်သေဆုံးခဲ့တဲ့မိခင်တူရီနီနီကိုကိုတရဲ့ကိစ္စမှာလဲ ICE ဘက်ကအမှားရရှိနိုင်ပေမဲ့ဆန္ဒပြသူတွေကြောင့်အခြေအနေကတင်းမာခဲ့ရတာကြောင့်နှစ်ဖက်လုံးမှာအမှားရှိတယ်ဆိုတဲ့သဘောမျိုးပြောကြားခဲ့ပါတယ်။ American Trump ရဲ့တနက်ပြေသတင်းစာရှင်းလင်းပွဲနဲ့မိကွန်းဟာအမေရိကန်ရဲ့ရိုးရာမဟာမိတ်တွေဖြစ်တဲ့ဥရောပနိုင်ငံတွေနဲ့ဆက်ဆံရေးကိုပိုပြီးတော့တင်းမာသွားစေပါတယ်။အထူးသဖြင့် Greenland ကျွန်းကိစ္စနဲ့ပတ်သက်ပြီးသူကလိုအပ်ရင်စစ်ရေးရပါလှုပ်ဆောင်နိုင်တယ်ဆိုတဲ့အရေးအယောင်တွေကိုပြသနေပါတယ်ရှင်။ပြည်ထိုင်နိုင်ငံဗတ်နဲ့ပတ်သက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြည်ထိုင်နိုင်ငံကအိန္ဒိယသမုဒ္ဒရာတွေကချာဂို့စ်ကျွန်းကိုမော်ရီရှယ်နိုင်ငံစီကိုပြန်ပေးမဲ့ကိစ္စဟာအလွန်မိုက်မဲတဲ့လုပ်ရလို့အမေရိကန်သမ္မတထရန့်ကဝေဖန်လိုက်ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကချာဂို့စ်ကျွန်းတွေကိုမော်ရီရှယ်နိုင်ငံစီကိုပြန်လည်လွှဲပြောင်းမယ်သဘောတူညီချက်ကိုအလွန်အမင်းမိုက်မဲတဲ့လုပ်ရလို့ဝေဖန်ပြီးတဲ့နောက်ပြည်ထောင်အစိုးရကတော့သူတို့ရဲ့မူဝါဒမပြောင်းလဲဘူးလို့ပြန်လည်အတည်ပြုလိုက်ပါတယ်။ပြည်ထောင်အစိုးရပြောရေးဆိုခွင့်ရှိသူက2025ခုနှစ်မှာချုပ်ဆိုခဲ့တဲ့ဒီသဘောတူညီချက်ဟာအိန္ဒိယသမုဒ္ဒရာအတွင်းကအရေးကြီးတဲ့အမေရိကန်ပြည်ထောင်စစ်ရေးအခြေစိုက်စခန်းကိုအနာဂတ်အတွက်အာမခံပေးနိုင်တယ်လို့ဆိုပါတယ်။အမေရိကန်သမ္မတထရန့်ကတော့လူမှုကွန်ရက်ပေါ်မှာပြည်ထောင်ကအလွန်အရေးကြီးတဲ့မြေယာကိုလက်လွတ်ပေးလိုက်တာဟာအမျိုးသားလုံခြုံရေးအတွက်အလွန်မိုက်မဲတဲ့လုပ်ရက်ဖြစ်တယ်လို့ရေးသားခဲ့ပြီးဒီလိုအခြေအနေတွေကြောင့်ပဲ Greenland ကိုအမေရိကန်ကရယူရမယ်လို့ပြောဆိုခဲ့ပါတယ်။ဒီသဘောတူညီချက်အရပြည်ထောင်ကချာဂို့စ်ကျွန်းစုကိုမော်ရီရှယ်နိုင်ငံစီကိုပြန်လည်လွှဲပြောင်းပြီးဒီကိုဂါစီယာမှာရှိတဲ့အမေရိကန်ပြည်ထောင်စစ်ရေးခြေဆိုင်စခန်းကိုတော့နှစ်ပေါင်း100နီးပါးအငှားယူအသုံးပြုသွားမှာဖြစ်ပါတယ်။ပြည်ထောင်ဆိုရကတော့လွှတ်တော်အတွင်းစီစဉ်နေဆဲဖြစ်ပေမဲ့ဒီသဘောတူညီချက်ကိုဆက်လက်အကောင့်ထဲပေါ်သွားမယ်လို့ပြောကြားခဲ့ပါတယ်။မော်ရီရှယ်ဘက်ကလည်းအမေရိကန်သမ္မတထရန့်ရဲ့ဝေဖန်မှုတွေကိုသိရှိထားပေမဲ့ချာဂို့စ်ကျွန်းစုအပေါ်ချုပ်ချာအာဏာဟာနိုင်ငံတကာဥပဒေအရမော်ရီရှယ်ပိုင်ဖြစ်တယ်လို့ရှင်းလင်းပြောဆိုခဲ့ပါတယ်။အမေရိကန်နိုင်ငံသားဝန်ကြီးမာကိုရူဘီယိုကတော့ဒီသဘောတူညီချက်ဟာဒီကိုဂါစီယာစစ်ရေးခြေဆိုင်စခန်းကိုရေရှည်တည်တံ့စေမယ်။တမိုင်းဝင်သဘောတူညီချက်တရက်ဖြစ်တယ်လို့အရင်ကချီးကျူးပြောကြားခဲ့ပူပါတယ်။ပြည်ထောင်အတွင်းမှာတော့ဒီသဘောတူညီချက်အပေါ်အမြင်မတူညီမှုတွေရှိနေပြီးတချို့တိုက်ခံခေါင်းဆောင်တွေကထရန့်ရဲ့ပြောဆိုချက်ကိုထောက်ခံကြသလိုတချို့ကလည်းအမေရိကန်ရဲ့ဖိအားတွေကိုပြည်ထောင်ဆိုရကတင်းမာစွာရင်ဆိုင်တင်တယ်လို့တောင်းဆိုထားပါတယ်။ချာဂို့စ်ကျွန်းစုဆိုတာအိန္ဒိယသမုဒ္ဒရာလေကောင်မှာရှိတဲ့ကျွန်းစုလေးတွေဖြစ်ပြီးစစ်ရေးရရောနိုင်ငံရေးရပါအလွန်အရေးပါသလိုအငင်းပွားစရာသမိုင်းကြောင်းတွေလည်းရှိခဲ့ပါတယ်။အဲ့ဒီကျွန်းကို18ရာစုကတည်းကပြင်သစ်တွေကအုပ်ချုပ်ခဲ့တာဖြစ်ပြီး1814ခုနှစ်မှာပြည်ထောင်ကပြင်သစ်စီကနေသိမ်းယူခဲ့တာပါ။အဲ့ဒီအချိန်မှာချာဂို့စ်ကျွန်းဟာပြည်ထောင်ရဲ့ကိုလိုနီတစ်ခုဖြစ်တဲ့မော်ရီရှယ်ရဲ့စိတ်ပိုင်းတစ်ခုဖြစ်ရှိခဲ့ပါတယ်။1968ခုနှစ်မှာမော်ရီရှယ်ကိုလွတ်လပ်ရေးမပေးခင်3နှစ်လို့1965ခုနှစ်မှာပြည်ထောင်ကချာဂို့စ်ကျွန်းစုကိုမော်ရီရှယ်ကနေတိကျခွဲထုတ်ပြီး British Indian Ocean Territory BIOT အဖြစ်သတ်မှတ်လိုက်ပါတယ်။ဒါဟာမော်ရီရှယ်ကိုလွတ်လပ်ရေးပေးဖို့အတွက်ပြည်ထောင်ကတောင်းဆိုခဲ့တဲ့အဓိကအချက်ဖြစ်ပါတယ်။1960ကျော်နဲ့1980စောပိုင်းမှာပြည်ထောင်ဟာအမေရိကန်နဲ့သဘောတူညီချက်ယူပြီးအကြီးဆုံးကျွန်းဖြစ်တဲ့ဒီဂိုဂါစီယာမှာစစ်အခြေစိုက်စခန်းဆောက်ဖို့လုပ်ခဲ့ပါတယ်။အဲ့ဒီအတွက်ကျွန်းပေါ်မှာနေထိုင်နေတဲ့ဒေသခံ2000ခန့်ကိုအာဓမနှင်ထုတ်ခဲ့ပါတယ်။သူတို့ရဲ့အိမ်မွေးတိရစ္ဆာန်တွေကိုတပ်ပစ်တာစားနပ်ရိက္ခာဖျက်တောက်တာတွေလုပ်ပြီးမော်ရီရှယ်ရဲ့ဆေရှယ်ကျွန်းနေစီကိုအတင်းကျပ်ပို့ဆောင်ခဲ့ပါတယ်။ဆယ်စုနှစ်များစွာနိုင်ငံတကာတရားရုံး ICJ မှာအမှုရင်ဆိုင်ခဲ့ပြီးတဲ့နောက်2025ခုနှစ်မှာပြည်ထောင်ကကျွန်းစုကိုမော်ရီရှယ်စီပြန်ပေးဖို့သဘောတူညီချက်ရရှိခဲ့ပါတယ်။အစီအစဉ်ကတော့အချုပ်ချာအာဏာလွှဲပြောင်းမှုဖြစ်ချာဂို့စ်ကျွန်းစုတစ်ခုလုံးရဲ့ပိုင်ဆိုင်မှုကိုမော်ရီရှယ်နိုင်ငံစီကိုလွှဲပေးမှာဖြစ်ပါတယ်။အမေရိကန်နဲ့ပြည်ထောင်တို့ရဲ့အရေးကြီးတဲ့စစ်အခြေစိုက်စခန်းရှိတဲ့ဒီဂိုဂါစီယာကျွန်းကိုတော့ပြည်ထောင်ကနှစ်ပေါင်း69နှစ်100စုနီးပါးဆက်လက်900အသုံးပြုသွားမှာပါ။ပြည်ထောင်ကမော်ရီရှယ်ကိုတစ်နှစ်ကိုပေါင်100တန်းခန့်အငှားကပေးရမှာဖြစ်ပြီးဒေသခံဟောင်းတွေပြန်လည်အခြေချနိုင်ဖို့ရန်ပုံငွေတွေထောက်ပံ့ပေးမှာဖြစ်ပါတယ်။ပြည်ထောင်ဟာကျွန်းစုကိုမော်ရီရှယ်စီနာမည်အရပြန်ပေးလိုက်ပေမဲ့စစ်ရေးအရအရေးပါတဲ့စခန်းကိုတော့နောက်ထပ်နှစ်100နီးပါးဆက်လက်ထိန်းချုပ်ထားအောင်မှာဖြစ်ပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ပြည်ထောင်ဆိုရကလန်ဒန်မြို့မှာဥရောပမှာအကြီးဆုံးဖြစ်လာမဲ့တရုတ်တန်ရုံအသစ်တိဆောက်ခွင့်ကိုလုံခြုံရေးရစိုးရိမ်မှုတွေရှိနေတဲ့ကြားကတရားဝင်ခွင့်ပြုချက်ပေးလိုက်ပါတယ်။
လန်ဒန်မြို့ကသမိုင်းဝင်တော်ဝင်ပတ်စံပုံနှိပ်ဆက်ဟောင်းနေရာမှာတရုတ်တန်ရုံအသစ်တည်ဆောက်ဖို့ဗြိတိန်အိမ်ယာဝန်ကြီးစတီဗရက်ကအင်္ဂါနေ့မှာအတည်ပြုပေးလိုက်တာဖြစ်ပါတယ်။လန်ဒန်မြို့ကသမိုင်းဝင်တော်ဝင်ပတ်စံပုံနှိပ်ဆက်ဟောင်းနေရာမှာတရုတ်တန်ရုံအသစ်တည်ဆောက်ဖို့ဗြိတိန်အိမ်ယာဝန်ကြီးစတီဗရက်ကအင်္ဂါနေ့မှာအတည်ပြုလိုက်တာဖြစ်ပါတယ်။တရုတ်အစိုးရကဒီမြေနေရာကို2018ခုနှစ်ကတည်းကဝယ်ယူခဲ့တာဖြစ်ပေမဲ့ဒေသခံကောင်စီလုံခြုံရေးနဲ့ဆန္ဒပြမှုတွေဖြစ်လာနိုင်ခြေကြောင့်2022ခုနှစ်မှာညှင်းပယ်ခဲ့ပါတယ်။အခုတော့ဝန်ကြီးချုပ်ကီယာစတာမာရဲ့ဆိုရလက်ထက်မှာခွင့်ပြုချက်ရရှိခဲ့တာပါ။ဗြိတိန်နဲ့အမေရိကန်နိုင်ငံရေးသမားတချို့ကဒီတန်ယုံကြီးဟာတရုတ်ရဲ့တရှိုးလုပ်ငန်းတွေအတွက်အခြေစိုက်စခန်းဖြစ်လာမှာကိုစိုးရိမ်နေကြပါတယ်။ဗြိတိန်မှာခိုလုံနေတဲ့ဟောင်ကောင်တက်ကြွလှုပ်ရှားသူတွေကတော့တရုတ်အစိုးရကဒီတန်ယုံကိုသုံးပြီးတော့သူတို့ကိုနှောက်ယှက်တာဒါမှမဟုတ်ဖမ်းဆီးတာတွေလုပ်လာမှာကိုကြောက်လန့်နေကြပါတယ်။အနီးနားမှာနေထိုင်သူတွေကတော့တန်ယုံရှင်းမှာဆန္ဒပြမှုတွေခဏဖြစ်ပြီးသူတို့ရဲ့လုံခြုံရေးကိုထိခိုက်မှာစိုးရိမ်နေကြပါတယ်။ပြည်ထောင်စုအစိုးရပြောရေးဆိုခွင့်ရှိသူကတော့ဒီတန်ယုံကြောင့်ဖြစ်လာနိုင်တဲ့ဘလို့အန္တရာယ်ကိုမဆိုထောက်လှမ်းရေးအေဂျင်စီတွေနဲ့ပူးပေါင်းပြီးစီမံခန့်ခွဲသွားမှာဖြစ်တာကြောင့်လုံခြုံရေးကိုစိတ်ချနိုင်တယ်လို့ဆိုပါတယ်။ပြည်ထောင်ဝန်ကြီးချုပ်စတာမာအနေနဲ့လည်းဒီလနှောင်းပိုင်းမှာတရုတ်နိုင်ငံကိုတွားရောက်ဖို့ရှိနေတာကြောင့်နှစ်နိုင်ငံသံတမန်ရေးဆက်ဆံရေးကိုပြန်လည်ကောင်းမွန်အောင်စ조사တဲ့ခြေလှမ်းတစ်ခုလည်းဖြစ်နိုင်ပါတယ်။ပြည်ထောင်စုအစိုးရကခွင့်ပြုလိုက်ပြီးဆိုပေမဲ့ဒေသခံတွေကတော့ဒီဆုံးဖြတ်ချက်ကိုတရားရုံးမှာကန့်ကွက်ဖို့ပြင်ဆင်နေကြပါတယ်။တရုတ်ဘက်ကတော့သူတို့ဘော်တရှိုလုပ်တဲ့ဆိုတဲ့ဆွဆွဲချက်တွေဟာလုံခြံဖန်တီးထားတာသာဖြစ်တယ်လို့ညင်းဆိုထားပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့အာဖဂန်နစ္စတန်နိုင်ငံကပူးမြို့မှာရှိတဲ့တရုတ်စားတောက်ဆိုင်တစ်ဆိုင်ကိုပြစ်မှတ်ထားပြီးဖြစ်ပွားခဲ့တဲ့ပောက်ကွဲမှုအတွက် ISIS အဖွဲ့ကသူတို့လုပ်တာဖြစ်တယ်လို့တရားဝင်ကြေညာလိုက်ပါတယ်။ဒီပောက်ကွဲမှုကြောင့်အနည်းဆုံးလူ9ဦးသေဆုံးခဲ့ရပြီးအဲဒီထဲမှာတရုတ်နိုင်ငံသား2ဦးလည်းပါဝင်ပါတယ်။ ISIS ကတော့သူတို့လက်ချက်ဖြစ်ပြီးသူတို့ရဲ့တပ်သားဘုံဖောက်ခွဲသူ2ဦးကကပူးမြို့တွေကတရုတ်နိုင်ငံသားတွေမကြာခဏသွာလာစားတောက်တဲ့စားတောက်ဆိုင်နဲ့ဝင်ပြီးကိုယ်တိုင်ဖောက်ခွဲခဲ့တာလို့ဆိုပါတယ်။ ISIS ကဒီတိုက်ခိုက်မှုဟာတရုတ်အစိုးရကယူဂါမွတ်စလင်တွေပေါ်ကျူးလွန်နေတဲ့ရာဇဝတ်မှုတွေကိုတုံ့ပြန်တဲ့လုပ်ရဖြစ်တယ်လို့ချိတ်ဆက်ပြောဆိုခဲ့ပြီးအာဖဂန်နစ္စတန်အတွင်းတရုတ်နိုင်ငံသားတွေကိုနောက်ထပ်တိုက်ခိုက်နိုင်တယ်ဆိုပြီးလည်းချိန်ချောက်ခဲ့ပါတယ်။အာဖဂန်နစ္စတန်ပြည်ထောင်ရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကတော့ပောက်ကွဲမှုဖြစ်ရတဲ့အကြောင်းရင်းကိုလက်ရှိချိန်ထိမသိရသေးပဲစုံစမ်းစစ်ဆေးနေစေဖြစ်တယ်လို့ပြောပါတယ်။ရဲတပ်ဖွဲ့ဘက်ကပြောကြားချက်အရတေဆုံးသူတွေထဲမှာတရုတ်နိုင်ငံသား2ဦးနဲ့အာဖဂန်နိုင်ငံသား6ဦးပါဝင်ပါတယ်။အဲ့ဒီစားတောက်ဆိုင်ကတရုတ်မွတ်စလင်တိုင်းဝိုင်းကိုအဓိကဝန်ဆောင်မှုပေးတဲ့ဆိုင်ဖြစ်ပြီးတရုတ်မွတ်စလင်ဇနီးမောင်နှံနဲ့အာဖဂန်နိုင်ငံသား2ဦးတို့ပူးတွဲလုပ်ကိုင်နေတဲ့ဆိုင်ဖြစ်တယ်လို့ရဲတပ်ဖွဲ့ကဆိုပါတယ်။တရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကတော့ဒီပောက်ကွဲမှုကြောင့်တရုတ်နိုင်ငံသား9ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့ပြောကြားပြီးအာဖဂန်နစ္စတန်အာဏာပိုင်တွေကိုဒဏ်ရာရသူတွေကိုကုသပေးဖို့နဲ့တရုတ်နိုင်ငံသားတွေရဲ့လုံခြုံရေးကိုအပြည့်အဝကာကွယ်ပေးဖို့တိုက်တွန်းခဲ့ပါတယ်။တရုတ်နိုင်ငံဟာအာဖဂန်နစ္စတန်နဲ့နယ်စပ်86ကီလိုမီတာရှိပြီး2021ခုနှစ်မှာတာလီဘန်အဖွဲ့အာဏာရလာပြီးတဲ့နောက်ပိုင်းတာလီဘန်အစိုးရနဲ့နှီးကပ်တဲ့ဆက်ဆံရေးရှိနေပါတယ်။ဒါကြောင့်လည်းအာဖဂန်နစ္စတန်ကိုတွားရောက်ရင်းနှီးမြှုပ်နှံတဲ့တရုတ်စီးပွားရေးလုပ်ငန်းရှင်တွေပိုများလာခဲ့တာပါ။တရုတ်အစိုးရကတော့ယူဂါမွတ်စလင်တွေပေါ်လူအခွင့်ချိုးဖောက်မှုတွေရှိတယ်ဆိုတဲ့ဆွဆွဲချက်တွေကိုအမြဲတမ်းညှင်းဆန်ခဲ့ပါတယ်။တာလီဘန်ဘက်ကလုံခြုံရေးပြန်လည်တည်ဆောက်မယ်လို့ကတိပေးထားပေမဲ့အာဖဂန်နစ္စတန်အတွင်းဘုံပေါက်ကွဲမှုတွေဟာဆက်လက်ဖြစ်ပွားနေဆဲဖြစ်ပြီးအများစုကိုတော့ ISIS ကကျူးလွန်နေတာလည်းဖြစ်ပါတယ်ရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့ဒီနေ့နေ့လည်ခင်းရရှိထားတဲ့ပြည်တွင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ရှားပါ။